တရားနာတာနဲ့နှလုံးသွင်းတာနဲ့နှစ်ခုစလုံးပါရတယ်။ပါဠိလိုဆိုရင်သူနောထမနတိကရောထဆိုသူနောထဆိုနာနဲ့နာတာမနတိကရောထဆိုတာစိတ်နဲ့နှလုံးနဲ့နာတာနော် listen and reflect လို့တပည့်ရတယ်။အဲ့ဒါကခုကဝိနည်းထွက်လေးကြည့်မယ်ဘုမုံဒီနေ့ကရုဏာအကြောင်းဟောမှာပါ။အဲ့ဒါပရမစံကရုဏာဘဝမယ်ဆိုတော့ကိုယ့်ရဲ့ခန္ဓာကိုယ်ကရုဏာဖြစ်အောင်ဆိုရင်တရားနာပေးတတ်တယ်ဒီထက်မှဘုံမနုတောင်ကြီးရကျောင်းတကားတွေလည်းပါတယ်အဝေးကနေပြီးတော့ပဋိပက္ခရှောင်းတဲ့ကျောင်းတကားတွေလည်းပါတယ်အဲ့ဒါကြောင့်မလို့ဒါဒီချိန်မှာကိုယ်ကိုမေတ္တာထားဖို့ကရုဏာထားဖို့အရေးကြီးပါတယ်ဒီချိန်မှာကိုယ်ကရုဏာထားနိုင်အောင်ဆိုဘယ်လိုလုပ်မှာတော့ကိုယ်ကရုဏာထားနိုင်အောင်ဆိုဘယ်လိုလုပ်မှာတော့ဆိုဖို့မဟုတ်ပထမဆုံးလက်အနေထားကိုသင်နေပြောပြခြင်းတယ်ကိုယ်လက်နှစ်ဖက်ရှိတဲ့နေရာမှာလက်တစ်ဖက်ကိုကိုယ်ရင်ပတ်ဖို့ကိုယ်ရဲ့နှလုံးပေါ်တော့အိုင်မှာထိထားလိုက်ထားချလိုက်တာကိုယ်ရဲ့နှလုံးကိုယ်ရဲ့နှလုံးဒီမှာနှလုံးကဘစ်လုံးနေတာနှလုံးလွတ်လုံးနေတာအဲ့ဒါလေးကိုအော်ကိုယ်ရဲ့နှလုံးပေါ်မှာလက်ကိုတင်ထားတယ်နောက်လက်တစ်ဖက်ကျတော့ကိုယ်ရဲ့တိုင်ဖလက်ပဲဖြစ်ဖြစ်တယ်ကိုယ်ရဲ့ဝမ်ပိုက်ပေါ်မှာဖြစ်ဖြစ်အဲ့လိုတင်ထားတယ်လက်ကတွေတင်တာဟုတ်ကလေးချီတယ်လို့ပေါ့နော်ဒါကိုယ်ရဲ့ကိုယ်နဲ့ကိုယ့်ရဲ့စိတ်ကိုပြန်ပြီးတော့ကိုယ်ကအားပေးတာပေါ့အဲ့ဒီလိုပုံစံမျိုးနဲ့ကြာကြာနာနာအသက်ရှူသွင်းပေးပါဒီခန္ဓာကိုပြန်မှန်ပါလေအမေမွေးကလေးဆာပြီးတော့အလုတ်လုတ်လာတယ်အလုတ်လုတ်တယ်ဆိုတော့ကဖိုက်ဆန်ရှာတာတခုတည်းပြောတာမဟုတ်ဘူးနော်ကြောင်တတဲ့ချိန်လည်းပါတယ်ဒီအပြင်အလုတ်သွားတဲ့ချိန်မဟုတ်တာတော့မှဒီခန္ဓာကိုသူ့ဟာသူ့လွတ်လွတ်နေရတယ် internal organs တွေအတွင်းအရှိတဲ့ပုံတွေရဲ့နှလုံးတွေအဆုတ်တွေအကြောသွေးကြောတွေ24နိုင်တောက်လျှောက်လွတ်လွတ်နေရတယ်အဲ့ဒီလိုမနေမနာဒီနေ့ရ24နာအလွတ်လောရတဲ့ဒီခန္ဓာကိုယ်ကိုခြင်းစာပြီးတော့ဝိနေထွက်လေလုံလုံလောက်လောက်ရှုသိမ့်ပေးပါကိုရဲ့ရင်သွေးလေးတူဦးဒီသောရင်သွေးလေးပြင်ပန်းနေတာဟိုအမေကချောတိတ်နေတဲ့ပုံစံမျိုးအဲ့ပုံစံမျိုးသဘောထားကိုယ့်ရဲ့ဒူလေးဒူမလေးသူပြင်ပန်းနေတဲ့သူပြင်ပန်းတာကိုကိုကတိတ်နေတယ်ပေါ့အဲကြောင့်လက်တစ်ဖက်ကိုရင်ဘက်ပုံမှာနှလုံးပုံမှာထားနောက်လက်တစ်ဖက်ကိုဝမ်ပိုင်ပုံမှာချက်ထားလို့ပြင်းရင်ညင်ညင်သာသာဝင်တဲ့ရှုသိမ့်ပါထွက်လေရှုထုတ်ပါဒီခန္ဓာကိုယ်ကိုဒီရုပ်ခန္ဓာကိုယ်မိမိရဲ့တူဦးတည်သောရင်သွေးလိုခုချိန်မှသဘောထားပါမာတာယထာနိယံဘုဒ္ဓံမာယုတဧကဘုဒ္ဓမနုရခေခဏနေတော့ကတန်ခါရတန်ခါတော့ဉာဏ်ဥဆောင်ပြီးတော့မေတ္တာတုယေစုသူရဲ့စိတ်ဓာတ်သူရဲ့မေတ္တာသူရဲ့အနိတာရကဘာလို့ဆိုတော့ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ကိုကိုယ်ရင်တူတူတို့ရင်သွေးလို့သဘောထားပါဒါဖြင့်ကိုယ်ဘဝမှာစိတ်တိုင်းမကြတဲ့အရာတွေနဲ့တွေ့ရတဲ့အခါ
အဲ့ချိန်မှာကိုဒုက္ခနဲ့ကြုံရတာပဲအဲ့လိုဒုက္ခနဲ့ကြုံရတဲ့ချိန်မှာကိုကိုကိုအဲ့ဒီလိုသဘောထားပြီးမှအများစုကတော့ကိုကိုလည်းတိတ်ပြီးတော့မတနာဘူးတခြားလူကကိုကိုလာပြီးတော့တနာတာလည်းမကြိုက်ပါဘူးကိုက judgment ဖြစ်သွားတယ်လေအကောင်ဆုံးဝိပန်တာလေတနာရဆိုတာကဟိုညံ့တဲ့လူအောက်တန်းကြတဲ့လူဆင်းရဲတဲ့လူအဲ့လူတွေပဲအတနာအတ္တညာတနာနဲ့ခံရတာဆိုပြီးတော့ကိုကအဲ့လိုအယူကြီးရှိနေတာဟုတ်အယူလွဲနေတာဟုတ်ညဆောင်ဘုရားကလူတိုင်းကိုတနာတယ်ဆိုတာတို့ဟာဒုက္ခမှာမလွတ်နိုင်သေးတာထာဝရမဟာကရုဏိကောနာထောညဆောင်ဘုရားကမဟာကရုဏာရောရှင်ဆိုတာလေအဲ့ဒီလမ်းကိုလိုက်မယ်ဆိုရင်ဘုံဘုံတို့လည်းအနည်းဆုံးကိုယ့်ဟာကိုကရုဏာပြန်ထားမယ် self compassion ရှိရမယ်။ဒါကြောင့်ပင်မနေတဲ့မိမိခန္ဓာကိုယ်ကိုပင်မနေတဲ့ဆိုတာလေးကိုအတိမတ်ပြုပေးပါ။ဒီခန္ဓာကိုပင်မနေတဲ့ဆိုတာအတိမတ်ပြုပေး။နှလုံးခေါင်းတန်ကိုနှလုံးခုန်တန်သူမနာရလုံးလုံးနေရတဲ့အဲ့နှလုံးသူ့ကိုချင်းစားတဲ့စိတ်နားတဲ့စိတ်နဲ့အတက်ရှူပင်ပေးပါအတက်ရှူထုတ်ပေးပါသူရှိတဲ့ဒုက္ခကိုလစ်လို့မရှိဘူးဒီခန္ဓာကိုယ်က limited အများကြီးရှိတယ်limited အကန့်အသတ်တွေနော်ကန့်သတ်ချက်တွေအများကြီးရှိတယ်။အဲ limit တွေကဘာတွေလို့အဲ limit တွေဘုံတို့ထိုင်နေအချိုင်းမထိုင်နိုင်ဘူး။ရိုင်းရင်အချိုင်းမရနိုင်ဘူး။လမ်းလျှောက်ရင်အချိုင်းကြီးမလျှောက်နိုင်ဘူး။အိမ်နဲ့အချိုင်းမအိမ်နိုင်ဘူး။စားရင်အချိုင်းမစားနိုင်ဘူး။တောက်တဲ့အချိုင်းမတောက်နိုင်ဘူး။အခဏနာဤတော့ပြရတယ်ခဏခဏစာပြရတယ်ဒီခန္ဓာကိုသူအဲ့ဒီလိုဖြစ်တယ်အဲ့ဒီလိုဖြစ်တယ်အဲ့ဒါကြောင့်မလို့ limitation ဒီအကန့်တတ်ဒီအာနေချက်တွေနဲ့ပြည့်စုံနေ short coming တွေနဲ့ပြည့်စုံနေတယ်ဒီယုတ်ခန္ဓာကိုပရမစုကရုဏာထားပါ So I'm asking you to place your hands on yourself holding yourself one hand on your heart the other hand on your tummy on your tummy on your tummy one handThe other hand of your heart. You're holding yourself, you're giving yourself support. Since we were born, we have been making use of, we have been making this physical body work and work and work non-stop. Not just to learn and to earn money,to make a living. Yeah. The body always has to use its energy to survive. Look at the internal organs. The brain, the lungs, the heart, the veins, the arteries,They never stop working. They can't. If the lungs stop for a few minutes, we are dead. If the brain stops functioning for a few minutes, we won't be breathing anymore.
So our hearts are working non-stop since we were born. Our brain, our internal organs. Now it's time to recognize them, to appreciate their hard work. By breathing in gently with compassion. With compassion for this physical body. You study, you work hard here in this campus. The teachers, the staff, you also work non-stop. And outside, teachers from different universities, you spend all your life working. To make other people's life better. Now it's time to really, really give time to yourself and be self-compassionate. Don't ignore your tiredness, your exhaustion, your stress. Acknowledging them is strength. ยกขันธ์ทั้ง6ไปใส่เอาครับอคุสิทธิ์ธรรมสิทธิ์ธรรมที่ตะปะอันตรีตามุทิตะละอันตรีสิทธิ์ธรรมกูตรีจงแค่ได้สิทธิ์ผีสีมุตรีจงแค่ได้วอรี่แองไซตี้โตการี ไม่ได้ทำไม่ได้อะไรเพราะเราไม่มาบ้านเลยอันนี้เลยเช่นเช่นอาจารย์เลยผิดอ่ะอันนั้นเลยใช่ไหมอันนี้อิโมชันอันนี้สุขยังมุ่งเปลี่ยนไปเรื่อยๆไปเปลี่ยนเรื่อยๆไปเรื่อยอันนี้สุขยังมุ่ง คนนั้นเลยที่สวยมุชิดานั้นเลยโกหกพยานบิดาอาบีบาพาทุกคนไปใส่ธรรมะมันจะมันนับเสด็จลาใส่แกว่งลาใส่ที่ขายลาใส่แต่จับเสด็จลา ชีชีเตเตอะไรฮะอะไรคือการเปลี่ยนไปหรออะโนเลจเราไปเปลี่ยนไปหรออะไรมันผิวไปอะไรสู้ยังมุชิได้สุดาวกรุณาเนี่ยเปลี่ยนไปหรอและแข็งไปอะไรสู้ยังมุกโขขันซาได้สักกัน ดูดีต่อยินดุยเสกไปไอ้ยินดุยเสกคลีเสกไปไอ้ยินดุยเลยก็พาลูกหลานเราส่วนตัวไม่เข็นยัง attention ก็ดูนี่ละไม่เข็น attention ดูงูในเด็กองค์สัญญา
အဲ့တော့မိခင်ပါလောမှာတော့မိခင်ကငိုနေတဲ့ကလေးကိုကလေးကငယ်နေသေးတယ်ဆိုရင်အဲ့ကလေးကိုဝေးချတယ်ဝေး embrace လုပ်တယ်နှွေးထွေးမှုပေးတယ်အားပေးတယ်သူနီးတူစွာပဲကိုယ့်ကိုယ်ကိုအဲ့ပုံစံမျိုးနဲ့ပြန်ပြီးတော့အားပေးပါမနေ့ကပါဆိုရင်တော့တနေ့ကပါဆိုရင်တော့အရင်တစ်ပတ်ပါဆိုရင်တော့ဒီမနေ့ဆိုရင်ဆရာပါတွေတွေ့မိတော့ပါတွေပြောမိတော့အဲ့ဒါလေးကိုပြန်ပြီးတော့ accept လုပ်ပါအတိမပြုပါခံစားမှုတည်းဟာစိတ်ရှောင်တဲ့ကံကြမ္မာဖြစ်တာမဟုတ်ပါဘူး။အိမ်မှာနေတိုင်းဖြစ်နေတဲ့စိတ်တွေပါ။လုပ်ငန်းခွင်မှာလည်းမှကြမ္မာဖြစ်တဲ့စိတ်တွေ။ဒေါသလား။အဲ့ဒေါသဆိုရင်အဲ့ဒေါသကိုပြန်ကြည့်လား။ပြန်ကြည့်ပြီးတော့ဒေါသအဲ့ဒေါသကိုအပြစ်မတင်ဘူး။အဲ့ဒေါသကိုအပြစ်မတင်ไอ้โทษอ่ะชี้นี่แล้วติมันผุบไปไอ้โทษอ่ะโหดอ่ะเสซูนี่แหละมีมีตุรีโดยินตุยโดยตบอทาไปတော့ตุงกูน้าแลผู้ชูษาไปมาอ๋อกูเป็นมันเสพเป็นมันอะไรจำมาไอ้ลูกผิดตาလူတိုင်းအလိုဖြစ်မှာဘာလူမျိုးဖြစ်ဖြစ်ဘယ်နိုင်ငံသားဖြစ်ဖြစ်တလပိုက်ဆန်းရှိရှိမရှိရှိမဆိုင်ဘူးဒီလူ pressure နဲ့တွေ့ရဆိုရင်ဒါတွေခံစားရတယ်ခုချိန်မှာစိတ်ဒုက္ခရောက်နေတဲ့ကိုယ်ရဲ့အရင်းအီးဆုံးလူတစ်ယောက်ကိုမျက်စိထဲမှာမြင်အောင်ကြည့်ပြီးတော့သူ့ကိုအားပေးပါသူ့ရဲ့စိတ်ဒုက္ခသူ့ရဲ့သူတွေ့နေရတဲ့စိတ်ဒုက္ခအဲ့ဒီဟာကိုအတိအမှန်ပြုပေးပါဟုတ်တယ်ဒီဒုက္ခကြီးမာတယ်ဒီဒုက္ခရှိတယ်ဒီဒုက္ခကြီးမာတယ်အဲ့ဒါလေးကိုစိတ်ထဲမှာလက်ခံပြီးအဲ့လိုလက်ခံပြီးဒီထဲမှာသတိပဋ္ဌာန်လည်းပါပြီးသားကရုဏာလည်းပါပြီးသားအဲ့ဒီလိုတခြားလူတွေရဲ့ပြဿနာကိုအတိမတ်ပြုတာဒါဝါဆိုရခြင်းရဲ့ဝါဆိုရခြင်းရဲ့အကြောင်းတရားပဲဗုဒ္ဓမြတ်စွာဘုရားကစာစာခြင်းဗုဒ္ဓသာနာတော်စာစာခြင်းသရထဘိက္ခဝေဆိုပြီးတော့ခီးထွက်ခိုင်းတာတနည်းအားဖြင့်မနေခိုင်းဘူးခီးထွက်တဲ့ခံကြမှာနံပါတ်၄ယဟန်တော်တွေပစ္စည်းမစုခီးထွက်တဲ့မဲ့ဆင်းပစ္စည်းတွေအများကြီးနေဆိုခီးသွားတာမလွယ်ဘူး
am nem ma lu ade phi si be tha me bo ta ni ara ma ni no lu lu mu lu lu phi si di a nya yi su ai chao phi si ma tu sai ma tu phin pyu chi bwa chao sa ma ga de wa da ya han so ra ga sai le ma tu phi si le tu mi tai si chin ma lu khu ai na စိတ်မတူဘူးဆိုတာကခီးသွားရင်ကြမ်းတမ်းတယ်လေအနေတိုင်းပြောင်းတဲ့အခါကျတော့အဲ့မှာတရားချင်းပြည်တာဖြစ်တယ်အဲ့ကြောင့်ခီးဖက်စီခြင်းခီးထွက်ရင်ဒါနပြုဖို့အတွက်အခွင့်အလမ်းနေဖို့ရတယ်ဒါကြောင့်ပရမဆုံးယဟန်တို့အပန်း60ညစာဘုရားဘလို့တိုက်တွန်းလို့ဆိုတော့အကုန်လုံးခီးသွားကြနပါတလန်းနဲ့မသွားနဲ့တပါးလေးကြွအဲ့ဒါမှလူနဲ့နဲ့နဲ့ချေချေဝိုင်းဒါမဲ့နောက်ပိုင်းကြတဲ့ခါကျတော့အိန္ဒိယနိုင်ငံမှာပြီးခဲ့တဲ့နှစ်ပေါင်း2000600ဆိုတာဒီလိုလမ်းတွေတိတတ်မရှိကားကတော့ကဘာပေါ်မှာနှစ်တရာကျော်ပဲရှိသေးတာကားတို့ယထာတို့လေတို့အဲ့ဒါသူတို့မရှိတော့သူတို့အတွက်လမ်းလည်းမရှိဘူးလမ်းတိတတ်မရှိအဲ့လိုမရှိတဲ့အခါကျတော့မိုးရာသီတွင်မှာကျန်တော်ရခီးသွားရင်သူများရဲ့စိုက်ခင်တရားနဲ့ဖြတ်သွားကြတာပေါ့ခီးနေအောင်အဲသူများတွေစိုက်ထားတာတက်နေပြီအဲလူတွေက complain လုပ်တယ်ပေါ့တိုင်ကြတယ်ဩတခြားတရားကျင့်တဲ့ပုဂ္ဂိုလ်တွေကတော့ဝါရင်းဆိုရင်မသွားကြဘူးခီးမသွားကြဘူးဂေါရမဗုဒ္ဓရဲ့တပြည့်ခေရတော့ဟွာတွင်နေမရှာဘူးခေကွာကြတယ်သူများတွေစိုက်ခင်တက်နေမိတယ်အဲ့လိုတိုင်တန်းကြတယ်ညင်းညူကြတယ်ကွန်ပလိန်လုပ်ကြတယ်ဒီဒါအရေးကြီးတယ်နော်အဲ့တော့ဗုဒ္ဓမြတ်စွာဘုရားကဟောသူတို့တွေဒုက္ခတန်လက်ခံရမယ်သူတို့စီးပွားရေးထိခိုက်တယ်လူတွေရဲ့အမြင်ကိုပြုဆရမယ်ဒါကရုဏာပဲဒါမေတ္တာဆိုရှယ်ဟာမနီလို့ခေါ်တယ်တကယ်ကကြည့်မယ်ဆိုရင်လည်းပဲဘေးပတ်ဝန်းကျင်မထိခိုက်အောင်အပင်တွေပို့ပြီးတော့ဖြစ်ထွန်းတဲ့မိုးရသည်မှာခပတ်ဝန်းကျင်ဒီမထိခိုက်အောင်မထိခိုက်အောင်ဆိုပြီးတော့အတဏီရတိုင်းမှာတည်တည်တုံအိုင်မှာအတိုင်းဝိုင်းနိုင်နေဖို့အတွက်အခွင့်အလမ်းဖြစ်လာတယ်အိုင်မတန်ခင်ရတော့အများနဲ့မနေချင်ဘူးဆိုရင်ကိုယ့်အကူတပါးတည်းသွားနေအလုပ်လုပ်နိုင်တယ်ခိုးဟန်ကြတော့စုပြီးတော့နေပါအဲ့နေတဲ့နေရာမှာငါးပါးမပြည့်ဘူးဆိုရင်မကတဲ့လက်ခံခွင့်မရှိဘူးဆိုတော့အဲဒါအနေဆုံးငါပါမှာဆိုတော့အတိုင်းဝိုင်းတဲ့ community နဲ့နေတော့အားပေးတယ်ပေါ့အတိုင်းဝိုင်းနဲ့နေတဲ့ခါကျတော့တပားနဲ့တပားတီးခံရတယ်တီးခံရအဲဒါကြောင့်မလို့ဝါကျွတ်တဲ့ခါမှာဒီအတူတူနေတဲ့အချိန်ဆယ်လူတိုင်းမကြတာရှိခဲ့ရင်အဖြစ်တွေရှိခဲ့ရင်မတိပဲနဲ့အပြောဆိုလောက်ခံပြန်မှခဲ့ရင်ဝိပန်ပါဆိုပြီးတော့အချင်းချင်းအပါတဲ့အပါတဲ့အတူပါဆိုတဲ့တန်ခါတွေကဖိတ်ခေါ်ရတယ်အချင်းချင်းဖိတ်ခေါ်ရတယ် You invite criticism You open yourself to criticism and empower and not call
ဒါကြောင့်ဗုဒ္ဓမြတ်စွာဘုရားတည်ဆောက်ခြင်းနဲ့အတိုင်းဝိုင်း community ဒီနေရာကြီးရင်ဒါတူဦးကိုတူဦးတီးခန့်တူဦးကိုတူဦးမေတ္တာနဲ့ဝေဖန်တူဦးကိုတူဦးဆောင်းမဆောင်းလျှောက်တဲ့အတိုင်းဝိုင်းတည်ထောင်ခြင်းနဲ့ဘယ်အနေစားတာလဲကရုဏာနဲ့စားပါခုကိုယ်ကိုမေတ္တာထားတာကိုယ်ကရုဏာထားတဲ့အနေစားဒါကြောင့်မို့လို့ဒီနေ့ရှင်ပြင်းတဲ့ဗုဒ္ဓတက္ကသိုလ်ဝါစုဘွဲမှာနာဝါစုဝါကကြမယ်တန်ဃာတော်များမိတော့ဒီမှာပဲတရင်တော့ကြမယ်တိလာရှင်ဆက်ကြီးဆက်လေးများပြီးတော့ရောင်းလာကြတဲ့ကျောင်းထာကထိုင်ခံပါများထာဝရတက္ကသိုလ်၊အာရှုတက္ကသိုလ်ဘာမောက္ခဆရာမကြီးများ ဆရာကြီးများ Something that you can take away, the message that you can take away is self-compassion. If we have self-compassion, then social harmony comes very easily. So when we are frustrated,That's when we need self-compassion. When we get angry, that's when we need self-compassion. When we have fear, when we feel anxious, that's when self-compassion is most needed. Because with that self-compassion,We can extend our compassion towards anyone around us, whoever in pain. Actually, this physical body and the mind too has a lot of limitations and shortcomings. These are the sufficient reasons for us to be.Developing compassion. Here, self-compassion and compassion for others cannot be separated. When we don't have compassion, we become very harsh on ourselves for anything that might go wrong. Not just that,We become so judgmental towards ourselves. We always judge ourselves in terms of right and wrong. Something is right in the eyes of the Buddha when it reduces suffering. Nothing is right for the sake of it. So,The ultimate aim is to reduce pain, to reduce suffering. And that has to start with self-compassion. Dhyana Pita Mya Vasu Dengan Lushin Mya Anlo Mimi Poma Mita Pjanta Nang Mita Kala.အဒီမေတ္တာကိုမေတ္တာစုတွင်လူအတိုင်းဝိုင်းတွင်နေစဉ်နေမြတို့ပိတ္တနာတို့ခြေပိတ္တကလာဘေကင်းယံကွာချမ်းမချမ်းသာချပါစေဘေကင်းယံကွာချမ်းမချမ်းသာချပါစေကကြည်သုံးပါကျော်လွှားနိုင်ကြပါစေဒီတက်ခုပြီးတော့ကိုယ်တွင်ကိုယ်ပါအိမ်တွင်အိမ်ပါဖြစ်ခြင်းဖြစ်ပါသာသနာပြုနိုင်ကြတဲ့ပါရမီရှင်များဖြစ်ကြပါစေ